新片啊，也很好瞄，好宝格露露哑巴的那片啊，也很好瞄，不配东上路哑巴的那片啊。没关系，那估计咋呢？好宝呢，不配了。不配呢，这嘛片啊。那好宝个，喏，哇，那都挂过太傻了，那都第一月底，哈啦，大生人来扒啦。Ero jangan orang ini mana, tamam baka asuransi deh, kurai cuma saja asuransi, ubi si barat. Ero kurai hopo jaro kurai cuma satu lupa dua ribu. Ero adi jual dia gua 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 ini udah utar deh, tadi ini gua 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 utarai deh, utarai deh sero satu lupa dua ribu. Ajaan dua kurai tesa mesuain lo hopo abu bo, hopo masaya abu lupa orang mahal mahal solo kurai tesa yang abu. Ero dekat kamarui ka te, cerita kamar pun yoga.Ada soalnya, ada boh, no. Kurang telur meja, ulu biasa, no. Kurang telur, bagi ulu ada lelu meja, tamem pagi, ulu korang pali, no. Kurang, cedah tak boleh dua orang ni. Saya malu, ulu belau dalam biasa lelu, so. Hei, ibu buri di bawah lawan dia boh, no. Hari malu, ulu bakom lah, nenek benu baru, no. Ada, puni kurang, lawan telai dia so. Puni ya, ada licat dua orang so, soalnya ni mulai dia so, dah cedah lupa dua orang. Tarik mama ibu buri.Alam bab, ajaran itu hobo sih belajar orang melulu. Ajaran itu hobo ga, poni ni masa kau ni masa lalu, tegar kau mari yang sistem pun ada, poni kurang no di ajar aku telur melayu, nama asa bupe. Bupe, bupe ga jadi sih deh. Kebi dah so yang kau teh salur ya. Uma, poni ni mah teh ke mah siaro de bapa, yang de bapa gani, agak kena itu. Uma, kong dah matang sih dah deh.Mah bangga benda bensin mulai bono, mah saya bensin dari saya bangga kolong kekhan lah, tu bahan itu lah kekhan lah. Asalnya di bang alam di kapi dapat dua orang, abis kaca macam ni, saya cai lagi telur ya dua abis. Alam itu ada, saya ni mah bapa kau macam apa ni, pengin tu bawa lagi telur ramai ya. Ajar, kau mah kau terasa lu ya, ni macam terkem mah, adi bang ni ure gua, kekhan kita siapa mah, na alam mah asal bah. Isteri asalnya biro, tini negara ni ni mah, wah wah, alusi ni leh syabare.Tapi itu binyar binyar si buruk kama, kekay ini asyik. Biar semua kekay ini sih itu terus kurai wayar, kurai cesar. Aida kau semua perlu jam jam lepas. Apa kerana apa beli? No, benang yang jauh-jauh, misalnya ada wini binyar bida pendiri lo malu bule. Aida benang yang jauh-jauh, belok kekay berjong-jong cesar. No, apa kata mabe? Yang apa tu cesar? Apa dengan lo binyar kebida sih ni dah? No, aida siapa jauh kau beli ni? Anggap itu kari baris, saya ni lulusnya melayu lah tu. Pernah sih kau dengar ini mahawa baris dah tema. Anggap ini saya dah cima, kau juga dah hasil deh. So nak melulusnya mesti buka kiri sih lo, mesti apa jaga. Kau ini lo, kau dengar siapa saja so kau juga dah terhasil deh. Kalau anggap ia pi dua yo bono, pi dua ni kaca lo. Yang ni dia siapa ni rumah? Jaga ada dia lo ambil deh. Yang lo semua siapa ni jadu melayu tu, deh mama apa jaga? Kau yoga bi andre lek keng dua bi kasai dah lek bi dua bi, jadi jangan jinia sabi lor, tu macam masaya roh usuk piaga, pian pinya kere. Eh rosul raga piaga jinga, cakap aku yang juga raga, pian pe piaga kere bida, pi dah dua jauh, jinia kema ada raga, tu lulu masaya roh. Tapi kau ada tau bi lor, mesra piaga tau ma piaga jadu nga, kakek rejo nua, cakap aku yang juga di lape, jinia kema yang nangulah tu masaya roh, tapi lepas piaga penuh kere bi, eri ubri ku mesra piaga kurang nga, penuh bi dah pi dah dua jauh, masaya roh, no masaya roh, alam juga.Siapa? Pihaknya penuh deh nuaro, kekala kaum dua lah, siapa? Aku cima kekala piansu dua ekhaj ma, pian biar jendong yang. Melayu, alu adik lu dah jadu ame solusi, beku ni datang apa jadu alih me. Apa lu lesu lo? Beku ni datang apa? Alu adik lu cuma senjuran, apa lu lesu lo? Beku ni ma ye nongga, beku ni ma datang ame sih kena nongga, yang kena putus sih ma yang kena, yang ni sih ma yang kena lah, hala. Alu beku ni ma di pola deh khaj ma biar sabi aga, beku ni ma sih ma yang kena, hala.Biku ni masih macam yang kami kamera, yang si macam yang kan sura, nak yang kan ada. Enam ada jenis yang berbeza. Pertama, awal tu kata nama biku ni masih ramai sih. Biku yang tempah tempu bersih deh. Entah kata nama aku, mungkin dia wujudnya so yang si macam yang kan ada. Hala, ada biku apa biku, kahaya yang kan ada. Hala, nampak ni cara kerja mah biku ni mari kata nama mihalar eh. Biku ni mari kata nama mihalar eh kerja mah, esok biaga. Pertama, nampak dia sih ni ya biku ni si macam yang kan ada.Nampak ni sesiapa, begitu ni semua yang kami mah, begitu semua yang kami mah, sesiapa nak cepat jual. Orang, adi kerja sahbi lor, begitu ni tadi nadi, yang nak kah kaya ada, thunai senap cepat jual. Tapi macam ni ke mah, begitu ni mah masih lor, masih lor. Ustaz, mula punya gubian jenolom, mahu lalu, kaya tu, begitu macam ni lah, tak boleh lama tu. No,
အဲ့ဒါဆိုရင်ဘိက္ခုနီမှာမရှိတဲ့အတွက်ကြောင့်ယဟန်တော်တွေကအမျိုးသမီးကိုရမ်းခံပြီးလို့မရဘူးလားဆိုတဲ့ဘိက္ခုတက်လာပြီဟုတ်လားအဲ့တော့ခုနကသမင်းသာချက်စားခွင့်ရခဲ့မယ်ဆိုရင်ဘိက္ခုနီမှာလည်းပြန်ဝိခွင့်ရသွားလိမ့်မယ်ဘောလားမသိဘူးအဲ့ကြောင့်မြတ်စွာဘုရားကပယ်နှုတ်ခဲ့ပြီးသားဖြစ်ကြောင့်ပြန်လုပ်ခွင့်မရှိတော့ဘူးနော်အဲ့လိုမျိုးဖြစ်ပါတော့အကင်းတဲ့ခုနကဦးဇင်းပြောသူဘောပေါ့နော်စွန်းချက်စားခွင့်ကိုမြတ်စွာဘုရားကိုယ်တိုင်ကပယ်နှုတ်ပြီးသားဒါကိုထပ်ပြီးတော့ဦးဇင်းချက်စားခွင့်ရပါတယ်ဟေ့ဆိုလို့ရှိရင်ဘိက္ခုနီသာသနာလည်းပြန်ရလာလိမ့်မယ်နော်ယဟန်တော်တွေကအမျိုးသမီးကိုရမ်းဝိခွင့်ပေးခွင့်ရသွားလိမ့်မယ်နော်အဲ့လိုမျိုးရှိတယ်ဒီမှာအရှင်ဖေဟာဘိက္ခုနီသာသနာဘယ်တော့ကဘောနော်ပြတ်သုံးခဲ့တာပါလေဖေဟာတကယ်လို့ဘောနော်အခုခေတ်ကာလမှာယဟန္တာအမျိုးသမီးတပါးဘောနော်ပေါ်ထွန်းလာခဲ့မယ်ဆိုလို့ရှိရင်ဘိက္ခုနီသာသနာကပြန်လည်ဖြစ်ပေါ်ခွင့်ရနိုင်မှာမလားဖေဟာဘိက္ခုနီသာသနာကဦးဇင်းတို့သီးလင်္ကာအထိကိုရောက်ခဲ့သေးပါတယ်နော်အဲနှစ်ပေါင်း900လောက်ပြီးတော့ခံခဲ့မယ်လို့ယူဆပါတယ်နော်နှစ်ပေါင်း900ဝန်းကျင်ပေါ့နော်အဲအဲ့လောက်ထိတော့ရောက်မယ်ထင်တယ်အဲထက်ကတာလက်ထက်မှာကျတော့ဘိက္ခုနီရှိတယ်လို့တော့တိတ်လုံစာမတွေ့ရအောင်အဲ့တော့နှစ်ပေါင်း900လောက်ထိတော့ဘိက္ခုနီသာသနာခံခဲ့ပုံပေါ်တယ်။ဘိက္ခုနီသာသနာကလည်းနည်းနည်းဝင်းနည်းလဲများတယ်။စီကန့်နေလည်းအရင်ကြက်တဲတယ်။ဘာဖြစ်လို့လဲဆိုတော့ဘိက္ခုနီမမကဟိုပါရာဇိကကြောက်ဘူးလည်းအရင်လွယ်တယ်။သူကလူထွက်ချင်တဲ့စိတ်နဲ့အဝတ်စားကလေးဝတ်လိုက်တာနဲ့လူဖြစ်သွားပြီ။ပြန်ဝတ်ခွင့်လုံးဝမရတော့ဘူးလား။တသက်လုံးသွားပြီလား။အရင်ဆိုကယဟန်တော်တွေကအဲ့လိုမဖြစ်ဘူးသူက။အဲ့တော့ဘိက္ခုနီမကျတော့တော်တော်စူးစူးပေါ့။တိတ်ခါချစီရလည်းမလိုဘူး။လူထွက်ချင်တဲ့စိတ်ကလေးနဲ့အင်ဂျီလေးဝတ်လိုက်တာနဲ့ကိုအဲ့တပူဝါလုံးသွားပြီ။နောက်တစ်ခါလည်းယဟန်ခံလို့လည်းမရတော့။တင်ဝင်လို့လည်းမရတော့ဘူး။ပြန်ဘိက္ခုနီမတယောက်ကရဟန်းအများကြီးနဲ့ဝတ်ခွင့်ပေးခွင့်မရဘိက္ခုနီမတပါးဒီတစ်နှစ်မှမှသူကဘာလို့ရမလဲသူတပါးပဲရမှာသူကဆိုတော့ဦးဇင်းတို့ရဟန်းတွေဆိုတစ်နှစ်ထက်မှအများကြီးရဟန်းခံလို့ရတယ်သူတို့ကြတော့မရဘူးပြန်ဘိက္ခုနီမဖြစ်ဖို့အတွက်ကအဲ့သိက္ခာမန်ဆိုပြီးတော့ထက်ချင်းပြန်သေးတယ်အဲ့သီလတွေကိုလုံးဝမကျိုးမပေါက်နှစ်နှစ်တိတိကျရမယ်ကျိုးပေါက်ရင်အစပြန်စသီလလုံးဝမကျိုးအောင်နော်ကျိုးရင်အစပြန်စနှစ်နှစ်တိတိလုံးဝမကျိုးအောင်ဆိုတော့အရန်ခက်ခဲတယ်ပေါ့နော်ဘိက္ခုနီတပါးဖြစ်ဖို့တော်တော်ခက်ခဲတယ်အဲ့ကြောင့်လည်းဘိက္ခုနီသာသနာပျောက်သွားပုံပေါ်ပါတယ်ဆိုတော့ဘိက္ခုနီခုနကဘိက္ခုနီမှာအဲဘာလဲယဟန်တာမဟလာယဟန်တာမတပါးပေါ်လာခဲ့လို့ရှိရင်ဘိက္ခုနီမဖြစ်နိုင်မလားလို့မေးတယ်လीနော်ဆိုတော့ဘိက္ခုနီမသာသနာကဆိုတော့အရင်ဆုံး၅ပါးဖြစ်ဖို့လိုတယ်ဘာလို့ယဟန်ခန္ဓာ၅ပါးရှိမှယဟန်ခံလို့ရတာလीအဲ့တော့၅ပါးဖြစ်ဖို့လိုတယ်ပေါ့နော်အဲ့တော့၅ပါးဖြစ်ဖို့တော့ကယဟန်တာမဖြစ်ခဲ့ရင်တော့မဘိက္ခုနီမဖြစ်မှာမဟုတ်သေးဘူးသူကသူတော်စင်မတယောက်နေနေပဲသူနေလိမ့်မယ်ယဟန်တာမဖြစ်ပြီမဲ့ဘိက္ခုနီမမဖြစ်ပါဘူးဘာလို့သူကကမ္မဝါစာနဲ့ယဟန်ခန္ဓာတာမဟုတ်တဲ့အတွက်ကြောင့်လေအဲ့တော့သူသူတော်စင်မအဖြစ်ပဲသူတင်းနေလို့ရလိမ့်မယ်ယဟန်တာမဖြစ်သွားပြီမယ်ဘိက္ခုနီမမဖြစ်ပါအောင်ဘာတော့တိမ်ဝင်ထားတာမဟုတ်တဲ့အတွက်ကြောင့်နော်အဲ့တော့ယဟန်တာမှာနှမျိုးရှိတယ်ဟိုယဟန်မှာနှမျိုးတုတ်တန်ယဟန်နဲ့အဘိဓမ္မအဝိနည်းယဟန်လို့ခေါ်တယ်ယဟန်တာဖြစ်သွားတာနဲ့အော်တိုမက်တစ်ဘိက္ခုနီဖြစ်ပြီးသားဒါတုတ်တန်သဘောတရားအရာဒါပေမဲ့တိမ်ဝင်ကမ္မဝါစာဖတ်မှသာလင်သူကယဟန်ဖြစ်မှာပါနော်အခုတခါရဲတုံးတရားထုတ်လို့ယဟန်တာဖြစ်သွားပါစေယဟန်မခံရင်ယဟန်မဖြစ်သေးဘူးနော်တုတ်တန်သဘောတရားတော့ယဟန်ဖြစ်သွားပြီတုတ်တန်သဘောတရားကကိရိသာကုံသားတဲ့ကြောင့်ဒါဘိက္ခုဒါပေမဲ့သူကဝိနည်းသဘောတရားအရာပင်ဝင်ကမ္မဝါဒဖတ်တာတာမဟုတ်လို့ယဟန်မဖြစ်ဘူးဒါမြတ်စွာဘုရားကအေးဘုခေါ်တာလည်းမဟုတ်ဘူးလေယဟန်ရှင်မျိုးကြီးတယ်ပေါ့အဲကြောင့်ဘိက္ခုနိသာသနာပြန်တည်ထောင်ခြင်းနဲ့ဆိုလို့ရှင်တနည်းပဲရှိတယ်ဘာလဲဆိုတော့ယဟန်စစ်စစ်နော်ယောက်ျားယဟန်စစ်စစ်ကနေပြီးတော့အမျိုးသမီးပြောင်းသွားခဲ့ငါးပါးငါးပါးယောက်ျားဟူယဟန်စစ်စစ်ပေါ့နော်အမျိုးသားယောက်ျားယဟန်စစ်စစ်ကနေပြီးတော့အမျိုးသမီးဘွားကိုပြောင်းသွားပြီပြောင်းနေဆိုတော့မဟိုလိုထိုင်းနေပါလို့သွားပြောင်းတာမဟုတ်ပြောင်းတာမဟုတ်ဘူးနော်။အော်တဘာဝကံကံသူ့ရဲ့အကုသိုလ်ကံပေါ့နော်လိန်ပြောင်းနေဆိုတာအကုသိုလ်ကံကြောင့်မိမဘွားကိုကုံပြောင်းသွားခဲ့တယ်ရှင်တော့ဘိက္ခုနီဖြစ်သွားတယ်။အဲ့လို၅ပါးရှိခဲ့ရင်တော့အဲ့ဒီ၅ပါးဒီဘိက္ခုနီသာသနာကိုပြန်တည်ထောင်လို့ရတယ်။တဘာတယ်လို့မရသေးဘူးပေါ့နော်၅ပါးရှိမှရမယ်။အဲကြောင့်ဖြစ်နိုင်တဲ့နည်းလမ်းတစ်နည်းပဲရှိတော့တယ်။အဲ့တော့ယောက်ျားဆစ်ဆစ်ဖြစ်တဲ့ယဟန်ကနေပြီးတော့အမျိုးသမီးဘွားကိုပြောင်းသွားခဲ့ရင်အဲ့ဒါသူကအော်တိုမက်တစ်ယဟန်ဖြစ်ပြီသားမဟုတ်ယဟန်15ဝါရမှာလိမ်ပြောင်းသွားတယ်ဆိုရင်သူကဘိက္ခုနီမဘွားလည်း15ဝါရပြီသားပဲသူကထေထေကြီးဝါကြီးပဲသူက15ဝါရပြီသားယဟန်ဘွားဝါသည်အမျိုးသမီးဘွားပြောင်းသွားရင်လည်းသူကသက်ဆိုင်တယ်သူကအဲ့တော့ယဟန်ကံဘွားသာထပ်ဖက်စရာလည်းမလိုတော့ဘူးယဟန်ခံပြီးသားဩယဟန်ဘွားကယဟန်ခံတာသည်အမျိုးသမီးဘွားမှာအကျုံးဝင်တယ်အဲ့တော့ထပ်ပြီးယဟန်ခံစရာမလိုတော့ဘူးသူကသူចောင်းခွဲပြီးတော့ဘိက္ခုနီမကြောင်းတီထောင်ယုံမဲ့သူကအဲ့တော့နောက်တစ်အဲ့လိုမျိုး5ပါးပေါင်းသွားလို့ရှိရင်ထပ်ပြီးတော့သူဥပိ္ပဇေတွေပါရင်ဆရာတွေလုတ်ပြီးတော့ကမ္မဝါစာဖတ်ပြီးယဟန်မတွေအမြိုင်မွေးထုတ်ပေးနိုင်တယ်။အဲကြောင့်အဲ့တန်လမ်းမရှိတော့တယ်နော်။ယဟန်အဘိက္ခုနီမသာသနာဖြစ်ပေါ်ဖို့ဆိုလို့ရှင်ပေါ့။အဲ့တော့ဥစ္စာမြန်မာနိုင်ငံဆရာတွေလက်မခံပါဘူး။သူတို့ကအဲထိုင်းမှာလည်းရှိတယ်။ထိုင်းမှာလည်း150လောက်ရှိတယ်လို့သိရတယ်။တီးလင်္ကာမှာတော့တရားဝင်ခွင့်ပြုလိုက်ပြီပေါ့နော်။ထိုင်းမှာတော့တရားဝင်ခွင့်မပြုသေးဘူး။ဒါပေမဲ့တော်တော်တော့တွင်ချင်နေပါပြီထိုင်းမှာလည်းအဲ့တော့ဟိုပဲသီးလင်္ကာမှာတော့တရားဝင်ဖြစ်သွားပြီပေါ့ဘိက္ခုနီမသာသနာတရားဝင်ခွင့်ပြုသွားတယ်ဆိုတော့အဲ့ဒါကဘယ်နည်းနဲ့လုပ်တာလဲဆိုတော့စောစောကဥစဉ်ပြောခဲ့သလိုယဟန်တော်တွေကလည်းယဟန်ခံပြီးတဲ့စနစ်ကနေသွားတဲ့ကိစ္စမြန်မာဆရာတော်တွေကအဲ့ဒါကိုလက်မခံဘူးနော်သ
ဟိုယဟန်တော်တွေကသူတို့ကခုနပြောဥစဉ်ပြောတယ်လို့ဟိုဒီခေတ်မှာဘိက္ခုနီမရှိတဲ့အကြောင်းမြတ်စွာဘုရားနောက်ပညတ်တဲ့ဥစ္စာကိုသူတို့ကပယ်လိုက်ပြီအဲ့ဒါပထမပညတ်ဖြစ်ရဖြစ်တဲ့ယဟန်တော်တွေကယဟန်ခိုင်ပင်ရတယ်ဆိုတဲ့ဟာကိုသူတို့ကကင်ပလိုက်တယ်။ဘာတော့ဟိုဘိက္ခုနီမှာမရှိတဲ့အတွက်ကြောင့်ဘိက္ခုနီမှာရှိရင်တော့ဘိက္ခုနီစီမှာယဟန်ခံပေါ့ဘိက္ခုနီမရှိတဲ့အတွက်ကြောင့်ယဟန်စီမှာယဟန်ခံလို့ရတယ်ဆိုတဲ့ဝါဒကိုသူကလက်ခံလိုက်တယ်။ဒါကြောင့်အဲ့သူတို့စီမှာကျတော့အဲ့ဒီဝါဒကိုလက်ခံတဲ့အတွက်ကြောင့်ဘိက္ခုနီသာသနာကိုသူတို့ကတီထောင်လိုက်ကြတာ။အဲ့ကြောင့်သူတို့စီမှာကျတော့အခုအဲ့ဒါဘိက္ခုနီသာသနာဆိုပြီးပေါ်လာကြတာပေါ့နော်။အဲ့မြန်မာနိုင်ငံရဲ့ဆရာတို့ရတော့အဲ့ဒါကိုလက်မခံတဲ့အကြောင်းမြန်မာနိုင်ငံမှာဘိက္ခုနီသာသနာခွင့်မပြုပါဘူး။မဖြစ်ဘူးပါအေးပေါ့။သူလိုနည်းသူလိုဟန်ဆိုရင်တော့ဖြစ်မှာပေါ့နော်။မြန်မာဆရာတို့ရဲ့ဝါဒရဆိုတော့မဖြစ်ဘူးပြောပြောမှာပေါ့နော်။တကယ်လို့ဒီမြန်မာပြည်ကလက်ခံလိုက်လက်ခံကိုမတင်တော့ဘူးလား။အဲ့မဖျားပညာချက်ကရှိနေတဲ့အခါကျတော့ဆရာတော်ကြီးတွေကဒီလောက်ထိမစွန်စားရဲဘူးလေဘာတော့ဖျားဝင်နေရှိနေကြတာ哦ဒီဝင်နေကြီးကိုပယ်လိုက်ရင်တော့ရောက်တာပေါ့နော်ခုနကဦးတင်ပြောတယ်လို့လေဖျားရှင်ကယဟန်မစီမှာအရင်ယဟန်ခံရမယ်ပြီးမှယဟန်စီမှာခံရမယ်လို့ဟောခဲ့တဲ့ဝင်နေရရှိနေတယ်ဒီဝင်နေကြီးကိုမျက်껙ပြုလိုက်မယ်ဆိုရင်တော့ဟုတ်တာပေါ့ဒါမှမဟုတ်မြန်မာဆရာတော်ကြီးအဲ့လောက်ထိမစွန်စားရဲပါဘူးဘာတော့ဆရာတော်ကြီးတွေကဝင်နေပညာချက်ကြီးထင်ရှားရှိနေတော့မပယ်ရဲဘူးဒါကြီးကိုနော်ဟိုအဲ့လိုမျိုးဘာတော့ဒီဥစ္စာကဘဝယဟန်ဘဝနဲ့ဆိုင်ဟိုဝင်နေချုပ်ပေါက်တယ်နဲ့မဆိုင်ဘူးလေဝင်နေကြီးတွေချုပ်ပေါက်တာကြတော့အဲ့လောက်ထိမထိခိုက်စေဘူးဒါကြတော့သူကလုံးဝကြီးကိုဒါချိုးပေါလိုက်လို့ရှိရင်ဘိက္ခုနီသာသနာတစ်ခုပေါ်လာတဲ့အခါမှာမလိုလားတဲ့เนาะသူကဒီသာသနာတစ်ခုလုံးနဲ့ပတ်သက်တဲ့ကိစ္စတွေဖြစ်လာမှာ哦အဲ့ဒါကြောင့်